အားလုံးပဲမင်္ဂလာပါ John Lane Official ကနေအားလုံးကိုကျေးဇူးလိုက်ပါတယ်เนาะဒီနေ့မှာတော့ကျွန်တော်တရင်ကောင်းလေးတွေကိုယူဆောင်လာပါတယ်เนาะမင်းနီယာကရန်ကုန်မြို့မှာတော်တော်လေးကိုဟစ်ဖြစ်သွားတဲ့တရင်လေးပဲဖြစ်ပါတယ်မင်းနီယာကတော့မြို့နယ်တော်တော်များများမှာအတန်နေလက်ကျရတဲ့အိမ်တွေပိုင်းတောင်းတုံသွားတဲ့လို့သိရတယ်เนาะအဲ့ဒီအကြောင်းလေးကတော့ရန်ကုန်မြို့အတွင်းစစ်တပ်ရဲ့လေရင်စီတင်ဘောကိုเนาะယနေ့နဲ့ယနေ့နဲ့ဆိုတော့မင်းနီယာပေါ့เนาะအစောပိုင်းကဖောက်ခွဲတိုက်ခိုက်နိုင်ခဲ့တယ်ဆိုတော့ရန်ကုန်တိုင်းပါကပါကကြီးရလဲဆိုတဲ့တရင်လေးပဲဖြစ်ပါတယ်เนาะကဲအဲ့ဒါကတော့အရန်ကိုထူးခြားပြည့်စင်ပါเนาะအရန်ကိုလည်းမိုက်ပါတယ်เนาะကျွန်တော်မြို့ပြ PDF တွေလဲเนาะအငိမ်မနေဘူးလှုပ်လှုပ်နေတယ်ဆိုတာကိုကျွန်တော်သိရတယ်เนาะလုံးဝကိုကျွတ်စင်ရင်းเนาะဘလောက်တောင်ခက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 ်လောက်ခဲရလိုက်တယ်ဆိုရင်เนาะကျွန်တော်တို့ရင်ကိုကျွမ်းကျင်နေเนาะရေပေါ် PDF တွေကเนาะချိန်ကိုက်ဘုံကိုအဲ့ဒီနားမှာတွားတက်စင်ရတယ်လုံးဝကိုခက်ခက်ခက်ဖြစ်ခဲ့မှာเนาะကျွန်တော်တို့တွေ့ကြည့်ရင်တောင်မှအရန်ကိုချီးကျူးပါတယ်နော်ကျွန်တော်တို့မြို့ပြ PDF တွေကိုနော်လုံးဝကိုလည်းမိုက်ပါတယ်တို့လှုပ်သွားတာကတော့မာလာစစ်ခွေတွေကတော့နော်တော်တော်လေးကိုပြောင်းဆန်သွားမှာနော်တို့ရဲ့လင်းစီတင်ပေါ်ကြီးအဲ့လိုမျိုးပေါက်ကွဲသွားတော့နော်လုံးဝကိုတို့ခြေကွေးသွားမှာနော်တကယ်အမှန်ပဲလားကဲအဲ့ဒီအကြောင်းတွေကိုတော့ဟိုဖက်ရက်ကွက်ကမီဒီယာတွေကတော့ဘာမှမတင်သေးဘူးနော်တင်တယ်ဆိုရင်ကျွန်တော်ထပ်တင်ပေးပါမယ်နော်နောက်ဆက်ကြည့်မဲ့တရင်လေးကတော့နော်တချီလက်မြို့နယ်တွင်ညမြတိုက်လို့ရမှုကျူးလွန်နေသည့်စစ်ကောင်စီရွေးကောက်ပွဲကော်မရှင်ရုံးမှဒိုးစီအရာရှိအေကိုကိုဦးဦးဆောင်သောခွန်အူအပါဖွဲ့ဖန်စီရရှိဆိုတဲ့တဲ့လေးပဲဖြစ်ပါတယ်နော်ကဲမာလာစစ်ခွေတွေကတော့လုံးဝကိုရှောက်ဆက်ကွဲပြီနော်ကော်မရှင်ရုံးကဒိုးစီကတော့နော်ဓမြထွက်တိုက်နေတယ်ဆိုတော့လုံးဝကိုသူတို့ရဲ့ဇာတိတွေပေါ်လာပြီနော်မာလာစစ်ခွေတွေဇာတိတွေကဲအဲ့ဒီအကြောင်းလေးကိုကျော်စိုးကဝန်ခံထားပြီးတော့သူပါတီဆက်ပြောမှလားဆိုတော့ကိုကျွန်တော်လည်းသူကြည့်လိုက်ကြရအောင်နော်သူတို့ကဒီတစ်ခါတော့ဖင်ပိတ်မငင်းတော့ဘူးဒုတိယတင်ပို့ဆက်ပြီးတင်ပြပေးချင်ပါတယ်ဒါကတော့ကျွန်တော်တို့ဒီတာချီလေးမြို့ပေါ်မှာတာချီလေးမြို့ပေါ်မှာဒီလူရမှုတွေကျူးလွန်နေတဲ့အဖွဲ့ပေါ့ဗျခေါင်းရောင်ဖွဲ့ကိုတက်နေကြရဖမ်းဆီးရမိခဲ့တယ်အဲ့မှာအဲ့အဖွဲ့ထဲမှာခေါင်းဆောင်လုပ်တဲ့သူကဘာလုပ်လဲဆိုတော့ကျွန်တော်တို့မြို့နယ်ရွေးကောက်ပွဲကော်မရှင်ကဒူဦးစီးဖြစ်နေတယ်အာခင်ဗျာတော်တော်လေးကိုစိတ်ဝင်စားဖို့ကောင်းတယ်အဲ့တော့ဒူဦးစီးကသူကဒီတခိုးတည်းမြခေါင်းဆောင်လုပ်နေတာပေါ့ဗျသူအဲ့လိုလုပ်နေတာအရှမ်းပြည်နယ်အရှေ့ပိုင်းတာချီလေးမြို့ပေါ်မှာတာချီလေးမြို့ပေါ်မှာတပ်မတော်ရဲ့ရဲတပ်ဖွဲ့ဝင်တွေအကြောင်းဆောင်တိုင်းဒီဓမြဘူးပေါ့ဓမြတိုက်တဲ့အဖွဲ့ပေါ့ဗျာဓမြတိုက်တဲ့အဖွဲ့ကိုဒီဖေဖော်ဝါရီ29ရက်နေ့ကသူတို့ဖမ်းဆီးရမိခဲ့တယ်အဲ့ဒီဖြစ်စဉ်မှာဆိုရင်ကျွန်တော်တို့ဒီဖမ်းဆီးရမိတာက9ယောက်ပါတဲ့9ယောက်သူဖမ်းဆီးရမိတဲ့အချိန်ကဖေဖော်ဝါရီ29ရက်နေ့ည7နာရီအချိန်ကတဲ့စစ်ဗျူဟာအဖွဲ့တာချီလေးကစစ်ဗျူဟာမူဘုံမူကြီးသူရဇော်လွင်ဆိုးနဲ့ကျွန်တော်ဒီခရိုင်ရဲတပ်ဖွဲ့မူဒူရမူကြီးဇော်လင်းအောင်ဥဆောင်တဲ့ပူပေါင်းအဖွဲ့ကဒါကျွန်တော်တို့ဖမ်းဆီးရမိကြတာဖြစ်ပါတယ်ဖြစ်စဉ်တော်တော်လေးတော့ကျွန်တော်ရည်စရာကောင်းတယ်ဗျာနော်ကျွန်တော်မိတဲ့လူကအချားမဟုတ်ဘူးပြရွေးကောက်ပွဲကော်မရှင်အဖြစ်နေတယ်အဲ့မှာသူတို့ကဒီဓမြအဖွဲ့အခြေချရလေအစိုးရအဖွဲ့ကဒီဆောက်ပေးတဲ့ဝန်ထမ်းအင်ယာမှာအဲ့ဓမြအဖွဲ့အခြေချတယ်ဖြစ်နေတယ်တော်တော်လေးတော့ဆိုးတော့ဗျာနော်ဖြစ်စဉ်ကတော့ဖေဖော်ဝါရီ29ရက်ည7နာရီအချိန်ခန့်ကတဲ့ကျွန်တော်တို့အဲ့မှာပေါ့ရဲတဒီတရင်ရပေါ့တရင်ရကျွန်တော်တို့တွားရောက်ရှာဖွေတယ်ဗျာတွားရောက်ရှာဖွေတဲ့အခါကတာချီလေးညွတ်နေရွှေကောက်ဝဲကော်မရှင်ရုံးဤဒူဦးစီးမှုနေထိုင်တဲ့သူတို့နေထိုင်တယ်ဗျာသူတို့နေထိုင်တယ်တာချီလေးမျိုးမဲခေါင်ရက်ွက်စိုက်ပျိုးရေးလမ်းအဲ့မလမ်းရှိရောအဲ့ဒီဒေသအဲ့ဒီနေရာပေါ့ဗျာခရိုင်ရွှေကောက်ဝဲကော်မရှင်ရုံးအင်ယာအဲ့အင်ယာမှာရှိတဲ့နေအိမ်တို့ကိုဒါဝင်ရောက်ရှာဖွေတယ်ဝင်ရောက်ရှာဖွေတဲ့အခါမှာတဲ့ဒီလူရဲ့ဓမြတိုက်မှာဦးဆောင်တဲ့ဒီမျိုးနယ်ရွှေကောက်ဝဲကော်မရှင်ရုံးဤဒူဦးစီးမှုဒူဦးစီးမှုဖြစ်တဲ့အေကူကအသက်32နှစ်နဲ့အတူဒါပဲနော်ဆိုင်းမောင်ထွန်းအသက်20ဆိုင်းလောင်မောင်28နှစ်ဆိုင်းခွန်တီအသက်18နှစ်ရဲတီရလွန်အသက်38နှစ်ကျိုင်းဆန်ဟာအသက်20သူတို့မိတယ်ပေါ့ဗျာအဲ့တော့သူတို့ရဲ့ဖော်ထုတ်ချက်ရအခြားဒီဆက်ဆက်တယ်ပေါ့ဗျာအဲ့တော့မိတယ်ပေါ့ဗျာအလုံး9ယောက်မိတယ်ပေါ့အဲ့တော့အဲ့မှာကျွန်တော်တော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်ပေါ့ဗျာတော်တော်လေးစိတ်ဝင်စားဖို့ကောင်းတာကဒါဟိုဟွာဖြစ်တဲ့သူကခရိုင်ရဲ့ဒူစီမှုဖြစ်တယ်ရွက်ကောက်ဝဲကော်မရှင်ရဲ့ကျွန်တော်ဒူစီမှုဖြစ်တယ်အဲ့တော့ဒါတွေကတော်တော်လေးဆိုးရပြန်တော့အဲ့တော့တော်တော်လေးဆိုးတယ်အဲ့တော့ကျွန်တော်ဘလို့အဲ့ဘလို့စပြီးတော့ဘလို့ပြောရမှာမသိတော့ဘူးဗျာဘလို့စိုက်ဘလို့ပြောရမှာတော့မသိဘူးကဲတလောက်ကဲတလောက်သူတို့ကဲဟိုအားပေါ့ဗျာသူတို့ဓမြတိုက်ဖို့အတွက်သူတို့လူစုလိုက်နေရာလဲမြို့နယ်ရွက်ကောက်ဝဲကော်မရှင်ရဲ့သူတို့ဒီရွက်ကောက်ဝဲကော်မရှင်အိမ်ရောပေါ့ဗျာအဲ့ဒီမှာလူစုနေတာအဲ့ဒီမှာလူစုနေကြတော့အဲ့မှာကျွန်တော်တို့ဒီဖမ်းမိတဲ့ပစ္စည်းပေါ့ဗျာဖမ်းမိတဲ့ပစ္စည်းတွေမှာဆိုရင်ကျူးလွန်သူတွေပေါ့ဗျာခုနကရွေးကောက်ဝယ်ကော်မရှင်ဒူးစီးရဥဆောင်တယ်တော်တော်ဓမြတိုက်တဲ့အဖွဲ့ပေါ့ဗျာသူကခေါင်းဆောင်ပေါ့အဲ့မှာဆိုသူတို့ရဲ့ဒီဖန်စီရမိတဲ့ပစ္စည်းပေါ့ဗျာဖန်စီရမိတဲ့ပစ္စည်းတွေမှာဆိုရင်ဒါဒီတက်မတော်ကယူနီဖောင်းတွေပါတယ်ရဲတပ်ဖွဲ့ဝင်တွေရဲ့ဒီယူနီဖောင်းတွေပါတယ်သူတို့ဘာလို့လဲ2024ခုနှစ်ကလေ2024ခုနှစ်ဒီဇန်နဝါရီလနဲ့ဖေဖော်ဝါရီလမှာလေဒါရှိလေးမျိုးပေါ်မှာရှိတဲ့
ရက်ကွက်ဒီမှာပဲတန်းနေရဲသူတို့က uniform ဝတ်ပြီးတော့ကုံစုံစမ်းနေတယ်များတိုင်ချင်းချောက်တာတွေလူရတာတွေသူလုပ်ခဲ့ပါတယ်အကျွလူတွေလည်းတရားနေပါကျွန်တော်စစ် uniform တွေရဲ uniform တွေပြီးရင်ကျွန်တော်တို့ Australia နိုင်ငံထုတ်ပစ္စတိုတွေပြီးရင်ကျွန်တော်၎င်းကြီးတူရကီနိုင်ငံထုတ်ပြီးရင်ကျွန်တော်တနတ်တွေလည်းဗျာအများကြီးတနတ်တွေအတိုးတွေရောအရှိတော့အများကြီးပဲပြီးရင်သူကနံပါတ်ထုတ်တွေရောခပတ်နဲ့အောင်တဲ့စကားပြောဆက်တွေရောအများကြီးပဲဗျာသူတို့လားတကယ်ခင်ဗျာတော်တော်လေးကိုသူတို့ကင်တာရဲ့လက်နက်တရားမှာတော်တော်လေးအဆင်ပြေနေသေးတယ်တော်တော်လေးအဆင်ပြေနေဗျာသူတို့ကင်တာရဲ့လက်နက်တရားတော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်အပြင်ကျွန်တော်တို့ကားတွေကလည်းမျိုးစုံပဲပြီးရင်ကျွန်တော်ជីကာအင်ဂျင်တွေလည်းပါတယ်အများကြီးပဲမျိုးစုံပဲသူကနီလက်မျိုးနဲ့သူကလှုပ်ရှားနေတဲ့အဖွဲဖြစ်တယ်အဲ့ပြီးရင်သူတို့ရဲ့ဒီဆက်ဆက်တဲ့လူပေါ့ဗျာဆက်ဆက်ကတနတ်တရားလည်းအများကြီးပဲဗျာတော်တော်လေးမိတယ်ဗျာအဲ့မှာ900သူ equipment လည်းအစုံပဲအဝိမန်လည်းအစုံပဲပြီးသွားရောဗျာအဲ့တော့ဒီစရင်ကတော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်ဓမ္မတိုက်တယ်လို့အချားမဟုတ်ဘူးရုပ်ကဘွယ်ကော်မရှင်ကဒူးစည်းမှုဖြစ်နေအဲ့ဒူးစည်းမှုနေထိုင်တဲ့နေရာကလည်းကျွန်တော်တို့ဒီရက်ကွက်ထဲမှာနေရာလည်းမဟုတ်ဘူးအစိုးရပေးရတဲ့အင်အားထဲမှာသူကအဲ့မှာသူ့ရဲ့အပေါင်းပါတယ်ဗောလက်ရှိသူကဓမ္မအဖွဲ့ထဲမှာပါတဲ့သူတွေကအဲ့မှာထားတာလက်နက်ခဲရနေလဲသူအဲ့မှာပဲထားတာအဲ့မှာထားပြီးတော့သူတို့ကအယောင်ဆောင်ပြီးတော့ဗျာရက်ကွက်တွေကောင်းပြီးမကြီးခွေတာတွေလူတွေသူတို့ဘီလက်မျိုးစုံနဲ့ဒီရဲဒီကုံစုံဆိုင်တွေရွှေဆိုင်တွေစားတဲ့ပေါ်ရပြီနော်မျိုးစုံပေါ့ဗျာအဲ့လိုဆိုင်တွေမှာသူတို့ကဒီလှဲ့လေပြီးတော့သူကဓမြတိုက်တယ်အမေပေးမလားမပေးဘူးလားစားသဖြင့်သူကဒီလက်မျိုးစုံနဲ့ပေါ့ဗျာပြီးရင်သူတို့ရဲ့ဒီ uniform တွေကလည်းတက် uniform တွေပါတယ်ရဲ uniform တွေပါတယ်ပေါ့အဲ့တော့ပြီးသွားပြီလက်နက်တွေကလည်းမနေဘူးပဲသူတို့သုံးတဲ့လက်နက်တွေကတော်တော်လေးမိုက်တယ်ဗျာတော်တော်လေးအဆင်ပြေတဲ့လက်နက်တွေဖြစ်ပါတယ်အဲ့တော့ဒါကတော့အဲ့ဒီအချိန်လေးပေါ့ဗျာကဲဘောမဂျိုဆူတယောက်ကတော့နော်ဘယ်လိုမှကိုဖိဖိငင်းလို့မရတော့ဘူးနော်သူတို့တက်ထဲမှာတမမိဘူးဆိုတော့နော် PDF တွေလောက်တာ PDF တွေတမများတိုက်တာပါလို့အဲ့လိုမျိုးဝါရဖျင်းအောင်မှဒီကောင်တွေကတော့နော်အဲ့လိုမျိုးသူတို့တက်ထဲမှာမိတော့ကြည့်ဖိဖိငင်းလို့တော့မရတော့ဘူးကိုအရင်ကြီးချင်တာပဲနော်နောက်ပြီးကြတော့တစ်ဆက်ထဲပဲကြည့်သွားမယ့်ဗီဒီယိုလေးကတော့နော်ဟိုနေ့ကဂျိုဆူတို့ဂျိုမင်းမင်းတို့နော်ဟိုနေ့ကဖိဖိငင်းနေတဲ့ကလေးမျိုးကလူចောင်းသားចောင်းသူတွေနော်သူတို့ PDF တွေကဖမ်းသွားပါတယ်ဆိုတဲ့တဲ့င်းကိုသူတို့ထုတ်ပြန်ထားတယ်เนาะအဲ့ဒါကေဒီမှာပေါင်းဖို့ခိုက်ကိုတိုင်းเนาะမဖမ်းပါဘူးဆိုတော့ပြောကြားထားတဲ့ဥစ္စာလေးကိုစုံစမ်းသူကြည့်ရမှာဖြစ်ပါတယ်เนาะအော်ကလေးတက္ကသိုလ်ပေါင်းဖို့ခိုက်ချုပ်ဒေါက်တာယောင်းသူဖြစ်ပါတယ်ကျွန်တော်ဒီကလေးတက္ကသိုလ်ကို2021စက်တင်ဘာလမှာဟာခတက္ကသိုလ်ရဲ့ပြောင်းရွှေ့ပြီးတာဝန်ထမ်းဆောင်ခဲ့တာဖြစ်ပါတယ်ကျွန်တော်စတင်ရောက်ရှိခြင်းနဲ့ရောက်ရှိတဲ့ကာလာရာစပြီးကလေးတက္ကသိုလ်ဝင်ထဲမှာတပွဲတပွဲဆွေးထားတာရှိပါတယ်၎င်းတပ်ဖွဲ့ကကျွန်တော်တို့ကြောင်ရဲ့လုံခြုံရေးနောက်ပြီးကျွန်တော်တို့ရှေ့ရမျက်နှာစာမှာရှိတဲ့ခိမကြီးလုံခြုံရေးနဲ့သူတို့ရမရခပါတီလက်နဲ့ကြီးတက်ဆင်ပြီးတော့ပြစ်ကူပေးနေတာလောက်ရတဲ့တာဝန်တွေကိုကျွန်တော်တွေးရပါတယ်အဲ့တော့ဒီ26ရက်နေ့မနေ့ဖြစ်ပွားခဲ့တဲ့ဖြစ်စဉ်မှာကျွန်တော်တို့မနေ့4နာရီလောက်တည်းကစပြီးနှစ်ဖွဲ့တပ်ဖွဲ့တွေတကယ်ဘူးတီတူဖြစ်ပေါ်ရဲဆိုတာတွေ့ရပါတယ်ကျွန်တော်တို့အထူးသဖြင့်ဇလန်ဒီအဆောင်နှောင်းမှာတိခတ်မှုတွေများတဲ့အတွက်အဆောင်နှဲမှာရှိတဲ့ကလေးတွေကိုအပေါ်ဘက်ကနေအောက်ထပ်ကြောင်းရွှေ့နေထိုင်ဖို့ကြိုးစားခဲ့ပါတယ်ဒါပြင်ဝန်ထမ်းအင်အားတွေကလက်လန်းမီယာအိမ်တွေကိုလည်းလှမ်းပြီးတော့အထိကိုက်အပျက်စီးမရှိအောင်နော်လုံခြုံတဲ့နေရာမှာပုံကုန်တွေကိုညွှန်ကြားခဲ့ပါတယ်ဒါပေမဲ့9နာရီကျော်လောက်ထိတိုက်ပွဲကမရဖဲနဲ့ပုံမှုပြီးတိခတ်မှုများလာတဲ့အတွက်ကျွန်တော်တို့တွေစာဦးရရင်စွန့်ခွာဖို့စဉ်းစားနေတဲ့အချိန်မှာပဲတော်လိုက်တပ်ဖွဲ့တွေအကြောင်းနဲ့ရောက်လာပြီးတော့ကျွန်တော်တို့စောင်းနေဝန်ထမ်းအင်အားတွေနောက်တစ်ခါကျွန်တော်တို့ကျောင်းသူကျွန်တော်တို့ရဲ့ဝန်ထမ်းများပေါ့နော်ဒီအားလုံးကိုသူတို့ခေါ်ဆောင်ပြီးတော့ဘေးကင်းရအောင်ထွက်ဖို့နော်ညွှန်ကြားတဲ့အတွက်ကျွန်တော်တို့အားလုံးလိုက်ပါပြီးတော့ထွက်ခဲ့ရပါတယ်အဲ့ဒီခါမှာဒီအပြင်ဘက်နော်ဒီဆံမကြောက်နိုင်တဲ့နေရာတွေမှာဟိုကျွန်တော်တို့တွေကိုစုစည်းပြီးတော့ခေါ်ဆောင်သွားပါတယ်အဲ့တော့ကျွန်တော်တို့အားလုံးအခုရောက်ရှိနေတဲ့နေရာမှာဘီကင်လုံခြုံစွာနဲ့ထိခိုက်ဒဏ်ရာရမှုလည်းမရှိပါဘူးနောက်ဒီတပ်ဖွဲ့တွေကစားရေးတောက်ရေးနော်နေထိုင်ရေးကိုအားလုံးစီစဉ်ပေးပါတယ်အထူးသဖြင့်ပြောကြားလိုတာကတော့ကျွန်တော်တို့ရဲ့ဝန်ထမ်းမိသားစုများကျောင်းသူကျောင်းသားများအားလုံးတက်ဆိုင်ရာမိဘများနော်ဆွေမျိုးသားချင်းများစိတ်ပူနေမှာဖြစ်တဲ့အတွက်အားလုံးစိတ်မပူဖို့ကျွန်တော်ဒီနေရာနေပြောကြရရင်ဖြစ်ပါတယ်အထူးသဖြင့်ဒီနေ့မနေ့ကစပြီးကျွန်တော်တို့ကျောင်းသူတချို့ကိုပြန်လည်ပြီးပို့ဆောင်ပေးတယ်ဆိုတာသိရှိရပါတယ်ကျန်တဲ့သူတွေလည်းမကြာမီကာလမှာတော့ပြန်လည်ရောက်ရှိလာကြမှာပါလို့ပြောကြလိုပါတယ်ကဲဘောမကျော်စိုးနဲ့ကျော်မျိုးမင်းတို့နော်မင်းတို့အဲ့ဒီဗီဒီယိုလေးမြင်ပါစေနော်မင်းတို့ဖင်ပိတ်ငင်းနေတာလေမင်းတို့ PDF တွေကဖမ်းသွားပါတယ်လို့အဲ့လိုမျိုးညင်တို့ Warren Mind ဖြတ်နေတဲ့ဟာတွေကြည့်အမှ PDF တွေက
ဘီကင်းတဲ့နေရာမှာကေတွားကေတွားပေးတဲ့ဟာကိုနော်မင်းတို့ကတော့ဆော်ရွက်ကွဲပြီးကွဲပဲနော်မင်းတို့မီဒီယာနှစ်ခုစလုံးလဲနော်ရှက်ဖို့အရန်ကောင်းတယ်ကေအဆုံးထိကြည့်ရှုပေးကြသူတွေအားလုံးကိုကျေးဇူးများကြီးတင်ပါတယ်နော်နောက်ဗီဒီယိုကြရင်ပြန်တွေ့ကြမယ်နော်